အလုံးမင်္ဂလာပါဒီနေ့မှာတော့ကိုနဂါဦးဆောင်တဲ့ပမာအမျိုးသားတော်လှန်ရေးတပ်မတော် BNRA မှအိုးစားဖက်အမည်ရှိကမ်ပိန်းတစ်ခုကိုစတင်ပြုလုပ်ကြောင်းကြေညာလိုက်ပါပြီမင်္ဂလာပါခင်ဗျာကျွန်တော်တို့ပမာအမျိုးသားတော်လှန်ရေးတပ်မတော် BNRA ဟာမြမတော်ဝင်နဂါတက်တော် MRD ရေကလုံတက်တော်အပါဝင်အညာဒေသမှာရှိတဲ့အင်အားကြီးအင်အားငယ်တော်လှန်ရေးတပ်ဖွဲ့တွေကိုစနစ်တကျစုဖွဲ့ပြီး2023ခုနှစ်စက်တင်ဘာလ9ရက်နေ့မှာစတင်တည်ထောင်ခဲ့ပါတယ်ကျွန်တော်တို့ BNR ရဲ့ပထမဦးဆုံးကမ်ပိန်းအဖြစ် Osabet Project ကို2024ခုနှစ် January လ28ရက်နေ့မှာစတင်ပြုလုပ်တော့မှာဖြစ်ပါတယ်။ Target ကတော့ပြည်မငွေကျပ်300,000ဖြစ်ပြီး Project ကာလက March လ12ရက်နေ့အထိ45ရက်တာကြာမြင့်မှာဖြစ်ပါတယ်။ဒေါ်လန်ပြည်သူညီကိုမောင်နှမများအနေနဲ့ကျွန်တော် BNR ရဲ့ Osabet Campaign ကိုဝန်းရံထောက်ပို့အားဖြည့်ပေးကြဖို့လေးစားစွာမေတ္တာရက်ခံလိုပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။အိုးစားဖက်အတိတ်ပဲရှိလာတဲ့နာမည်တစ်ခုဖြစ်ပါတယ်။ညီကိုမောင်နှမများအားမျှဝေပါရစေခင်ဗျာ။စစ်မှားတမှုကြပြတွင်အိုးစားဖက်ဟူသောစကားပါရှိသည်။အိုးစားဟူသောစကားကိုအခြေပြုကရှေးခါကစစ်တပ်ဖွဲ့ပုံကိုပြောပြပါမည်။၅ရောက်တအိုးစား၊၂အိုးစားတစ်ချက်၊၅ချက်တသွေးတောက်၊၂သွေးတောက်တတမှုစသဖြင့်ရှေးခေတ်ပမာတမတော်ဤဖွဲ့စည်းပုံရှိခဲ့ပါသည်။တာမန်အယက်သားဘဝမှတိုင်းပြည်အတွက်လိုအပ်၍စစ်မှုထမ်းရသည့်အခါအခြေခံဖွဲ့စည်းပုံတအိုးစားပြည်ရန်၅ရောက်စုဖွဲ့ရပါသည်ငွေချင်းမောင်နှမညီရင်းအကိုမဟုတ်တော်ညာတအိုးစား၅ရောက်တို့သည်တွေးတောက်ပမာလက်တွဲကဖြင့်အမိန်ကိုဥလဲမတုံနာခံစွာတိုက်ပွဲဝင်ခဲ့ကြသည်မှာတမိုင်းအစုအဆက်ပင်ဖြစ်ပါသည်တိုက်ဖို့တိုက်ဖက်ရဲဖို့ရဲဖက်စားဖို့စားဖက်လက်တွဲညီညီအိုးစားဖက်တို့၏စိတ်သက်သည်စစ်ချီစစ်တက်ရံဘက်ကိုတုတ်တင်ရန်အတွက်မြမတမိုင်းတွင်အကောင်းဆုံးသောရဲမတ်တို့ဖြစ်ခဲ့ပါသည်ယနေ့ခေတ်မျက်မှောက်ຫນွေဦးတော်လန်ရေးနှင့်အတူပေါ်ပေါက်လာသော BNRA ဗမာမျိုးသားတော်လန်ရေးတက်မတော်သည်ဘိုးနဂါဦးဆောင်၍အညာဒေသရှိတော်လန်လိုစိတ်ရှိသောရဲဘော်ရဲဘက်များစုစည်း၍စနစ်တကျဖွဲ့စည်းတည်ထောင်ပြီးຫນွေဦးတော်လန်ရေးတွင်တိုင်းရင်းသားညီကိုများနီးတူအာဏာရှင်စနစ်ဆန့်ကျင်ရေး Federal Democracy နိုင်ငံတော်တည်တရပေါ်ပေါက်ရေးလို့အတွက်တိုက်ပွဲဝင်ရာတွင်စွန့်စွန့်တမန်ပါဝင်ခဲ့ကြပါသည်တိုက်ပွဲ၏အသက်သွေးကြောတစ်ခုဖြစ်သောထောက်ပို့ရေးကဏ္ဍတွင်စာဝတ်နေရေးစေဝါရိတ်ခါလက်နက်နည်းပညာဟုသောအခန်းခွဲများစွာရှိပါသည်ထောက်ပို့ကဏ္ဍတွင်ပါဝင်သောညီအကိုမောင်နှမများသည်လည်းကျွန်တော်တို့မြေပြင်ရဲဘော်များ၏အိုးစားဖက်များပင်ဖြစ်ကြပါသည်ထို့ကြောင့် BNRA ၏အိုးစားဖက် Project Target ဖြစ်သော300,000ချက်အတွက်ပြည်တွင်းမှသာမကကမ္ဘာနိုင်ငံအသီးသီးရောက်ရှိနေကြသောထောက်ပို့ပြည်သူများအားအိုးစားဖက်ဖြစ်ပါဝင်ပေးကြရန်လေးစားစွာတိုက်တွန်းနှိုးဆော်လိုက်ရပါသည်